Chitho Dhamma Meswe Apong Mingla wa kimya Chinoro Bajau athe shinya rale Bawa ma chinoro Belu lo saoyam le Bawa ma chinoro bari go shaon shayam le Anaga atwe chinoro bago myole yam le Surari go dhamma chanza ka shimpya thare meswe Chinoro ye bawa kancha maha သမာကျမ်းစာကိုဘယ်လိုယုံကြည်လက်ခံတယ်လဲဆိုရက်အပေါ်မှာမူတည်ပါတယ်သမာကျမ်းစာကိုယုံကြည်လက်ခံမှုဟာဖရာသခင်ကိုလက်ခံတဲ့ကျွန်တော်တို့ရဲ့သဘောထားဖြစ်တယ်ဖန်ဆင်းတဲ့အရှင်သခင်ကိုမေ့နေတဲ့ကဘာကြီးအတွက်ဖရာသခင်ကငါဟာဖန်ဆင်းရှင်ဖြစ်ကြောင်းကိုသတိရပါ တဲ့အကြောင်းတတ္တမနဲ့ဥပုသ်ဆိုတဲ့သာဝရရှင်သန်ခြင်းသင်္ကေတအဖြစ်သာဝရတီမြဲတဲ့ဆက်ဆံရေးကိုငါဖန်ဆင်းပေးခဲ့ပြီဖန်ဆင်းခြင်းအထိတ်အမှဖြစ်တဲ့သာဝရရှင်သန်ခြင်းသင်္ကေတဆိုတာကဘာလဲနှုတ်ကပါတော်အဖြစ်အရာခတ်သိန်းကိုဖန်ဆင်းပြီးတော့အရာခတ်သိန်းကဖြစ်ပေါ်လာတယ် ဖျားသခင်ရဲ့နှုတ်ထွက်စကားအားလုံးကတကိုးတော်နဲ့ပြေဝရတယ်နှုတ်တော်ထွက်တဲ့အရာမန္တမြဟာသာဝရတည်မြဲတယ်ဖျားသခင်အဖြစ်တော်နဲ့အတူနှုတ်ကပါတော်ဟာပြည့်စုံတယ်ဖျားရဲ့နှုတ်ထွက်စကားအားလုံးကသာဝရတည်မြဲတယ် ထာဝရရှင်သန်ရန်ဖန်ဆင်းခဲ့ခြင်းဖြစ်ကြောင်းဥပုံနှင့်သင်္ကေတအဖြစ်သိမှဇေတယ်လူသားကဖြစ်စည်းခဲ့ပေမယ့်ဘုရားသခင်ရဲ့ဆက်ဆံရေးကထာဝရတည်မြဲကြောင်းကိုကျွန်တော်တို့ကိုအသိတတိယဇေတယ်သိမှဇေတယ်တတ္တမနှင့်ဥပုံဆိုတာထာဝရရှင်သန်ခြင်းသင်္ကေတဖြစ်တယ်မိတ်ဆွေသမာကျမ်းစာတွေကထို့သို့ကောင်းခင် မြေကြီးနဲ့တကွခတ်သိန်းသောတစားတို့သည်ပြီးစည်းလက်ရှိကြ၏။ကဘာကြီးကိုခြောက်ရဖန်ဆင်းပြီးတော့တစ်ပင်ပန်းပင်များနဲ့ပြေဝလပစေခဲ့တယ်။နေ့နဲ့ညအတွက်နေနဲ့လာကိုဖန်ဆင်းခဲ့တယ်။ဖန်ဆင်းခြင်းရဲ့အထွတ်အထိပ်အနေနဲ့ဖန်ဆင်းထားတဲ့အရာအလုံးကိုစောင့်ရှောက်ဖို့မိမိပုံသဏ္ဍာန်နဲ့အညီလူကို ဖန်ဆင်းခဲ့တယ်ထို့သောဖျားသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်ရဲ့ပုံသဏ္ဍာန်တော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလေဆိုပြီးတော့တမန်ကျမ်းစာကဖော်ပြထားတယ်လူကိုဖန်ဆင်းပြီးတဲ့နောက်ဖန်ဆင်းခြင်းကိုလက်ဆက်မသတ်သေးဘဲနဲ့ဖျားသခင်ရဲ့လူသားရဲ့ဆက်ဆံရေးကိုတတ္တမနှင့်မှာဖန်ဆင်းပေးခဲ့တယ် သန့်ရှင်းတဲ့ဆက်ဆံရေးအဖြစ်ကောင်းကြီးပေးတယ်ဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာအဖြစ်ထာဝရရှင်သန်စေရန်ရည်ရွယ်တယ်တတ္တမနေမှာဖန်ဆင်းပေးတဲ့ဆက်ဆံရေးကထာဝရရှင်သန်ခြင်းသင်္ကေတဖြစ်တယ်မိတ်ဆွေတမန်ကျမ်းစာကထိုတတ္တမနေကိုဖျားသခင်သည်ကောင်းကြီးပေး၍သန့်ရှင်းစေတော်မူ၏တဲ့ တန်ရှင်းတဲ့ဆက်ဆံရေးကနေပြီးတော့ကောင်းကြီးမင်္ဂလာတွေအားဖြင့်လူဘဝနဲ့ဆက်ကြဝါလာမှာပျက်စီးရိုရင်းခြင်းလက္ခဏာကျိန်ခြင်းအရေးအယောင်နည်းနည်းမှမပါဝင်ခဲ့ဘူးတဲ့လူဟာတင့်တယ်တဲ့ကိုယ်အချိုးအစားနဲ့ပြည့်စုံတယ်ကျမ်းမာတဲ့အယောင်ဆင်းနဲ့တောက်ပါတယ်လူရဲ့အစွမ်းသာတည်တွေကလည်းမြင့်မြတ်တယ်စိတ်သဘောထားတွေကသမမြတ်တာတွေ အကျန်စီတွေကလည်းဖြူစင်ပြီးတော့သန့်ရှင်းနေမိတ်ဆွေပျော်ရွှင်စွာအလုပ်လုပ်ဖို့အတွက်လာပါတဲ့ဥယင်ကလူသားတွေရဲ့အိမ်ဖြစ်တယ်အကန့်အသတ်မရှိအုပ်ဆိုးရတဲ့အခွင့်ကိုလည်းသန့်ရှင်းတဲ့လူလယ်များနှစ်ယောက်ကရရှိတယ်ဖျားသခင်ရဲ့ကောင်းကြီးမင်္ဂလာတွေဟာအင်မတန်မှကြွယ်ဝပါတယ်ဥယင်ရဲ့အလယ်မှာလည်းပဲအသက်ပင်ရှိပြီးတော့မသေးမပြတ်စီးနိုင်တဲ့အဖြစ်ကိုဆက်လက်ပေးဆွမ်းနိုင
아라네 이와로하 판신신고 요디 고괴자레 아피깨네 루누우고 강깬 타마미야께도 알렌 봉영치네 폰런타비로 단신네 가바우가 셋산지 아피 타와라피야가 타와젠신탄지얀 지외레 루보와네 셋자와라고 판신케데 피야드킨하 อยาขัดเต้ยะอเยมิผิดจองโกตริยะยันพยาธิคินอโลรอชิเดอุบ่งเนอาผิอยาขัดเต้ยะมูละอเยมิผิดเตฉิฉิเมตตาโกลุตาญาติมายันเนเปียงแลตริยะโพผิดเตไม่สวยพันสิ้นชิงโกอุบ่งเนอาผิติมาจาบิรออยาขัดเต้ยะมูละอเยมิผิดเตพยาธิคินโก มีโคโกกวยจายลูฮาตรัยสันก็นี่บ่สิ้นแก่สิ้นแก่เปียงแลลาเดทีโอรีโกยงจีเดดูดิแลสิมาหมุบ่บ่พะยาทะคินฮาตัตตมะนี่โกตันชินซีเดนิยะโกตันชินซีเดโซดากะตีซั่นเผ่ท้าจิ้นผิดเดไม่สวยอุบงนี่โกอฉาฉอกเยเนมะตูออมเผ่ท้าจิ้นผิดเด ตั้งชินเนี่ยนิสุราพยาธิคินก็ตีตั้งท้าเดนิผิดเดนิยะตะนิเนี่ยตะนิตะเยเนี่ยตะเยบามาทูจาเจสิมาแลลูกเจนเราลูกตาริก็ซอดกะเต็ดနိုင်เดตารกะตะคุกกูจี้จาบาซุพยาธิคินก็6เยมายุปะอะยาอายุปะอะยาตะยันสาตะริปะทรีอเนทาริ လူသားတွေ6ရက်အတွင်းအားလုံးဖန်ဆင်းခဲ့တယ်တတ္တမနေ့မှာကြတော့ဘာကိုဖန်ဆင်းတာလဲပစ္စည်းဥစ္စာမဟုတ်တော့ဘူးမိတ်ဆွေတို့တတ္တမနေ့မှာဆိုလို့ရှိရင်ဘုရားသခင်ကထာဝဇင်တီမြဲတဲ့မေတ္တာနဲ့အခြေခံတဲ့ဆက်ဆံရေးကိုဖန်ဆင်းပေးခဲ့တယ်ပစ္စည်းဥစ္စာနဲ့ဆက်ဆံရေးဆိုတာက တခြားစီပဲမိတ်ဆွေတာရကခုကိုကျွန်တော်စိတ်ပြီးတော့ကြည်ကြပါစို့ညီအမခုနှစ်ယောက်ရှိတယ်အမျိုးသမီးတူကိုလက်ထဖို့အတွက်သီးသန့်ရွေးချယ်ပြီးတော့သမ္မထားတယ်တူဦးဒီကသာလင်းတို့သားနဲ့ပေါင်းစည်းနိုင်တယ်သူမကိုသီးသန့်ဖယ်ထားတယ်သူမဟာညီအမခုနှစ်ယောက်ထဲမှာရှိမနေတော့ဘူးတဲ့ သူမကိုလက်ထပွဲမှာခင်ဘုံတဲ့အတွက်ဆက်ကထားတာဖြစ်တယ်လက်ထပြီးတဲ့နောက်မှာဇနီးရဲ့ညီအမထဲကတရားရောက်နေဘာထူးကြလဲခုနှစ်ယောက်ထဲကတရားရောက်ကိုယူလဲဖြစ်တာပဲညီအမတွေအားလုံးကောင်းကြပါတယ်လို့ပြောလာရင်ကျွန်တော်တို့ဘယ်လိုလုပ်မှာလဲထူးကြမှုရှိတယ်မိတ်ဆွေတန်ရှင်းတဲ့နှစ်ဆိုတာဘုရားသခင်ကသီးသန့်ထားတဲ့သင်္ကေတအမအသားဖြစ်တယ် ထာဝရတီမြဲတဲ့ဘုရားသခင်ရဲ့ဆက်ဆံရေးဖြစ်တယ်မိတ်ဆွေတတ္တမနေ့ရဲ့ကိုမိမိကိုယ်တိုင်ဖန်ဆင်းခဲ့တယ်တန်ရှင်းစေတယ်ဖယ်ထားတယ်စက်ကတယ်တခြားအရာတွေသာရိုးရင်းပြီးတော့ပျက်စီးနိုင်မယ်ထာဝရဘုရားရဲ့ဆက်ဆံရေးကဘယ်တော့အခါမှမပျက်စီးနိုင်ဘူးဆိုတာကိုတတိယဇေတဲ့သင်္ကေတဖြစ်တယ် ဥပုံနေဟာဖျားရှင်ကောင်းကြီးပေးတဲ့နေ့တန်ရှင်းစေတဲ့နေ့လို့နှုတ်ကပါတော်ကဆိုထားတယ်ကြံတဲ့ရက်တွေနဲ့အနှစ်သာရမတူဘူးမိတ်ဆွေဖျားခင်ဖန်ဆင်းပေးတဲ့ထာဝရဆက်ဆံရေးဖြစ်တယ်လူသားတွေကြံစီတဲ့ဆက်ဆံရေးမဟုတ်ဘူးမိတ်ဆွေတမန်ကျမ်းစာကထိုမတပါဥပုံနေ့သည်လူအဖို့ဖြစ်၏လူသည်ဥပုံနေ့အတွက်ဖြစ်သည်မဟုတ် ကဘာနဲ့စကြဝဠာကိုထာဝဇင်ရှင်သန်နေရန်ဖန်ဆင်းခဲ့ကြောင်းကိုသိမှရန်နဲ့ဖန်ဆင်းရှင်ကိုပြန်လဲသတိရဖို့အတွက်ဥပုံနေကိုဖျားသခင်ကသီးသန့်ဖယ်ထားတာဖြစ်တယ်။ကဘာနဲ့စကြဝဠာကိုဖန်ဆင်းခဲ့ခြင်းဟာဖျားသခင်ရဲ့အကြံစီတော်အရာဖြစ်ပြီးတော့တစ်ဆက်ထဲမှာပဲသူ့ရဲ့အကြံစီတော်အတွက်ဖြစ်တယ်ဆိုတာ ကျွန်တော်တို့ကိုသိမှစေတယ်။ထာဝရဖျားသခင်ဟာ
လူသားတွေအတွက်အသက်စိတ်ကူးစွမ်းအားဉာဏ်ပညာအကွယ်အကာခေါလုံကိုးစားရာနဲ့အရာခတ်သိမ့်ရဲ့အရေးအမြစ်ဖြစ်တယ်။သာဝရဘုရားနဲ့ဆက်ဆံရေးကအဓိကဖြစ်တဲ့အတွက်သီးသန့်ဖယ်ထားတာဖြစ်တယ်။ဘုရားနဲ့ဆက်ဆံရေးဒါမရှိရင်ကျန်တဲ့၆ရက်ကတယံဇာတပဲမိတ်ဆွေ။ဘာမှအတိတ်ပဲမရှိဘူး။ ထာဝရဘုရားရဲ့ဆက်ဆံရေးကဘယ်အရာနဲ့မှမတူဘူးမိတ်ဆွေ။ဘုရားသခင်ရဲ့မေတ္တာနဲ့ဘယ်အရာကိုကျွန်တော်တို့အစားထိုးမှလဲ။ဥပုံနဲ့ဆိုတာထာဝရရှန်တန်ချင်းသင်္ကေတဖြစ်တယ်မိတ်ဆွေ။ထာဝရဘုရားရဲ့ဆက်ဆံရေးကိုကျွန်တော်တို့လူသားတွေသယံဇာတတွေထက်ပိုပြီးတော့တန်ဖိုးထားရမယ်။ချစ်ချင်းမေတ္တာဖြစ်တဲ့ဘုရားသခင်ကသာ လူသားအတွက်ထူးခြားခြင်းဖြစ်တယ်ဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိညနဲ့ချစ်ပါဆိုတဲ့ပညာဟာပထမပညာဖြစ်တယ်ကြီးမြတ်တဲ့ပညာလည်းဖြစ်တယ်ထို့မှတစ်ပါးကိုနှင့်ဆက်ဆံသောသူကိုနှင့်အမြချစ်လို့ဟူသောဒုတိယပညာသည်ပထမပညာနှင့်သဘောတူ၏ ဤပညာနှပါးတို့ကပညာတိကျမ်းနှင့်အနာဂတိကျမ်းရှိသမျှတို့၏အချုပ်အခြာပင်ဖြစ်သည်တဲ့ဘုရားသခင်ကိုချစ်တယ်ဆိုတာကိုပြုကိုပွဲခြင်းချီးမွမ်းခြင်းဖြစ်ပြီးတော့အခြားသူများကိုချစ်တယ်ဆိုတာကအစေခံပေးစခြင်းဖြစ်တယ်ဘဝမှာအရေးအကြီးဆုံးဟာမူဝါဒလုပ်ငန်းတွေပြီးမြောက်အောင်မြင်အောင်လှုပ်ဆောင်ခြင်းမဟုတ်ဘဲနဲ့မေတ္တာအခြေခံတဲ့ဆက်ဆံမှုသာဖြစ်တယ် အသက်တာမှာအရေးကြီးဆုံးသောအရာကဖရာသခင်နဲ့လူများကိုချစ်တတ်ဖို့ဖြစ်တယ်မိတ်ဆွေအသက်တာမှာချစ်ခြင်းမေတ္တာကိုဖယ်ထားလိုက်ရင်သုံညပဲဘာတန်ဖို့မှမရှိတော့ဘူးမေတ္တာသည်သာထာဝရဖြစ်တယ်ဖရာသခင်ကိုဝတ်ပြုခြင်းအတိတ်ပဲကဖရာသခင်ကျွန်တော်တို့ကိုဆက်ဆံသလိုသူတစ်ပါးအပေါ်မှာဆက်ဆံဖို့စိတ်ဆန္ဒပြင်းပြခြင်းဖြစ်တယ်မိတ်ဆွေ ဖျားသခင်နဲ့ဆက်ဆံရေးကအဓိကဖြစ်ကြောင်းဥပုံနဲ့သင်္ကေတအားဖြင့်ကျွန်တော်တို့ကိုအတိတ်ပဲဖွင့်ဆိုထားတယ်မိတ်ဆွေဖျားသခင်ကိုချစ်ပြီးအချင်းချင်းကိုချစ်ပါဆိုတဲ့အခြေခံပညာတရားတဲ့သာပြီးကောင်းတဲ့စာတန်းရဲ့အုပ်ဆိုးခြင်းနဲ့စီမံခန့်ခွဲမှုကိုကျွန်တော်တို့ရဲ့မိဥ်ဖောက်ဥကရွေးချယ်လက်ခံခြင်းအားဖြင့်ဖျားသခင်နဲ့ဆက်ဆံရေးကိုအာရန်နဲ့ဧဝါတို့ကဖျက်ဆီးလိုက်တယ
ဖျားသခင်ဟာလူကိုအမြဲနောက်ရှက်ပြီးဒုက္ခပေးနိုင်တဲ့အခွင့်ကိုရသွားတယ်ဖျားသခင်နဲ့ဆက်ဆံရေးကပြတ်တောက်သွားတဲ့အချိန်ကစပြီးတော့လူသားတွေကအကျင့်တရားတွေစိတ်ညာနဲ့ကိုယ်ကာယဗလာတွေတောင်းတန်စလုံးကယိုယွင်းပျက်စီးသွားတယ်စာရန်ကလူကိုကြုံပြုပြီးတော့ကဘာကိုအတ္တမသိမ့်ပိုက်လို့ရပြီမဲ့တတ္တမနေမှာဖန်ဆင်းထားတဲ့ဖျားသခင်ရဲ့တည်တံ့တဲ့ဆက်ဆံရေးကို ဖြည့်စီလို့မရဘူးမိတ်ဆွေ။ထာဝရရှင်သန်ခြင်းတင်ကတာဖြစ်တဲ့ဥပုံတွေကယနေ့မနေ့နောင်ကာလမပြောင်းလဲဘူးမိတ်ဆွေ။တမန်ကျမ်းစာထဲကငါဖန်ဆင်းသောကောင်းကင်တင့်နဲ့မြေကြီးတည်သည်။ငါရှေ့၌တည်နေတဲ့ကဲ့သို့တင်တို့ဤအမျိုးအနွယ်နှင့်တင်တို့ဤနာမသည်လဲတည်ရလိမ့်မည်ဟုထာဝရဖျားမိတ်တော်မူ၏။ အာရံဖြည့်စည်းလိုက်တဲ့အခြေခံဆက်ဆံရေးကိုဘုရားသခင်ကပြန်လဲတည်မြဲစေတယ်ပြန်လဲတည်ဆောက်ပေးတယ်ထာဝရဖျားသည်ထာဝရဆက်ဆံရေးစနစ်ကိုကျွန်တော်တို့အပြန်ပေးတယ်ဘုရားသခင်မှာပြန်လဲတည်ဆောက်ပေးတဲ့အခြေခံဆက်ဆံရေးကိုကျွန်တော်တို့လက်ခံမယ်ဆိုရင်ကျွန်တော်တို့ရဲ့လူအင်စံတာတွေပြည့်ဝမယ်ချစ်ချင်းမေတ္တာဖြစ်တဲ့ဘုရားသခင်ကကျွန်တော်တို့ကို ဆက်ဆံတယ်မိတ်ဆွေကျွန်တော်တို့ရဲ့ဘဝကံကြမ္မာဟာဥပုံတွေကိုဘယ်လိုယုံကြည်လက်ခံတယ်ဆိုတဲ့အပေါ်မှာမူတည်တယ်ဥပုံတွေကိုလက်ခံယုံကြည်မှုကကယ်တင်ခြင်းကိုလက်ခံတဲ့ကျွန်တော်တို့ရဲ့သဘောထားဖြစ်တယ်မိတ်ဆွေဖန်ဆင်းရှင်ကိုမေ့နေတဲ့ကဘာကြီးအတွက်ဘုရားသခင်ကငါဟာအသင့်ရဲ့ဖန်ဆင်းရှင်ဖြစ်ကြောင်းကိုတတိယပါတဲ့
ตินโนโกงาพันเซนแค่จองตัตตมะนี่โซเดติงเกตอาภิทาวระมิตรเนี่ยเสร็จสรรยิโกงาท้าแก่บีๆพญาเนี่ยหลุสจาอาเจกันเสร็จสรรยิกปัญญารอเสบ้าเนี่ยณะลงตาบะโหผิดแต่ไม่สวยพญาทิคินโกฉิบิอเชนจิงโกฉิบปาพันเซนชินเนี่ยสกาโกหน้าท่องบิอุบ่งเนี่ยผิดแต่อาเจกันเสร็จสรรยิโกตําโบท้ายิน ก้าวจีมยาสวายาบทเวพยาธิคินกะกฤติเปเรตมะจั้นสาเดกะเตนดีอุบ้งเนโกมะชุ่ชะงาตั้นชินโนเนมาโกอโลโตมะไลอุบ้งเนโกมุ่ยเลยาเนทาวระพยาอโพตั้นชินโนเนโยเดบวยาเนหูยิขอทะภิโกอมุโกมะปิโกอโลโตมะไลโกสกาโกมะเปียวเบเนยวย โทนี่ကိုရိုသေးလင်းသင်းဒီထာဝရဖျားနိုင်ပျော်မွေ့ရလိမ့်မည်ထာဝရရှင်သန်ခြင်းသင်္ကေတဖြစ်တဲ့ဥပုံတွေကိုလူတွေသာတစ္ဆာရှိစွာစောင့်ထင်းကြမယ်ဆိုရင်ကျွန်တော်တို့ရင်ဆိုင်နေရတဲ့ပြဿနာတွေဖျားကိုမေ့တာတွေအတိတ်ပဲကင်းမဲ့တဲ့အသက်တာတွေအပြည့်ရဲ့အာနိသင်အားလုံးဟာပြည်လဲသွားပါလိမ့်မယ် ကိုဟာကိုလူဖြစ်လာပါတယ်ဆိုတဲ့ပုံကိုယ်တွေလည်းရှိမှာမဟုတ်ပါဘူးဥပုံနဲ့သင်္ကေတကိုအပတ်တိုင်းမှန်မှန်ဆင်ခြင်ကြရဲ့မိမိတို့ရဲ့အခြေအမြင့်နဲ့ဖန်ဆင်းရှင်ကိုပိုမိုသိကျွမ်းလာကြမှာဖြစ်တယ်ကိုယ်တိုင်ခံစားရတဲ့ကျေးဇူးတော်ကသာကျွန်တော်တို့လူသားရဲ့လူအချက်ဖြစ်တယ်မိတ်ဆွေဖန်ဆင်းရှင်နဲ့ဖန်ဆင်းခြင်းကိုလုံးဝမေ့သွားတာနဲ့အမျှလူတွေဟာ မိမိဘယ်ကိုသွားနေတယ်လဲဆိုတာကိုမိပြီးတော့ဘယ်လိုအသက်ရှင်ရမလဲဆိုတာကိုတော့မသိကြတော့ပါဘူးတဲ့အာဗြဟံရဲ့သားသမီးတွေအာဗြဟံရဲ့မျိုးဆက်တွေအားဆိုလို့ရှိရင်ဣဂျစ်ပြည်ကျွန်ဘဝတုန်းကဖျားသခင်ကိုလုံးဝမေ့သွားကြတဲ့အခါမှာယုတ်ထုဆင်းထုကိုကိုးကွယ်ကြတယ်ဖန်ဆင်းရှင်နဲ့ဖန်ဆင်းခြင်းကိုလုံးဝမေ့သွားခြင်းဆိုတာ ယုတ်ထုဆင်းထုကိုးကွယ်ခြင်းဖြစ်လာတယ်မိတ်ဆွေထာဝရဘုရားဟာထူးဆန်းတဲ့နီလန်းတွေနဲ့သူ့ရဲ့လူမျိုးတွေကိုရန်သူတွေလက်ထဲကကယ်တင်ခဲ့ပြီးတောတောင်ဂန္ဓရာကိုဖြတ်ကျော်ကာဂတိတော်ပြီးအထိဣသေးလလူတွေကိုဖျားသခင်ကလုံခြုံစွာပို့ဆောင်ခဲ့တယ်တောထဲမှာဖျားရှင်ဟာဣသေးလလူမျိုးတွေကို ဥပုံနည်းနဲ့ဆက်နွယ်ပြီးတော့အရာနှစ်ခုကိုသွန်သင်ခဲ့တယ်နံပါတ်1ကတော့ဣသေလတွေဟာမိမိကြည့်ရှုတော်မူကြောင်းကိုဘုရားရှင်ကအသိပေးတယ်နောက်ဒုတိယချက်ကလန်ခီးမှာအစာကုန်လို့ညှိညူကြတဲ့ဣသေလတွေအတွက်ဘုရားရှင်ရဲ့ဂရုဏာနဲ့အံပွဲရာမဆမှုများကိုချပေးပြီးတော့သွန်သင်တယ်တမန်ကျမ်းစာတွေကဆိုလို့ရှင် ထိုအခါထာဝရဘုရားကကြည့်ရှုလို့ငါသည်တင်တို့အဖို့မိုးကောင်းငင်ကမုတ်မိုးကိုယွာစေမိလူတို့သည်နေတိုင်းထွက်၍တနေ့စားလောက်အောင်တင်းယူရကြမိငါဤအတရားအတိုင်းကြင့်မိလို့မကြင့်မိလို့ဟုထိုသို့သောအဖြစ်သူတို့ကိုငါစုံစမ်းမယ်ညစီးနေတဲ့အတူမာနမုတ်တွေကြလာတယ်မိုးလင်းလို့စီးနေတဲ့အရေးပြောသွားတဲ့အချိန်မှာ မာနာမုတ်တွေကမြေပေါ်မှာကြံခဲ့တယ်။နာနဲ့ပိုင်းမုတ်တွေကိုကောက်ယူနိုင်ကြတယ်။နေ့လယ်ချိန်မှာတော့မုတ်တွေကပျောက်ကုန်တယ်။တပတ်တာရဲ့စတ်ထမမြောက်ရက်မှာတော့ခါတိုင်းနေ့တွေထွက်ထူးကြတယ်။တမန်ကျမ်းစာတွေကနေ့တိုင်းသိန်းသောအရာထက်6ရက်မြောက်သောနေ့၌နတ်စကိုသိမ်းယူပြီးပြင်ဆင်ရမည်ဟုမောရှေအားမိန့်တော်မူ၏။6ရက်ပါလုံး သိမ်းယူရကြ၏ခொနည်းရဲ့မြောက်သောဥပုံနေတွင်မရှိမတွေ့ရဟုဆိုလေ၏တဲ့ဥပုံနေမှာသွားပြီးတော့မာနမုတ်ကိုကောက်ကြဣသေးလလူမျိုးတွေကိုဖျားသခင်ကဘယ်လိုသတိပေးလဲဆိုတော့ထာဝရဘုရားကလည်းသင်တို့သည်ငါပညာတရားများတို့ကိုအဘယ်မျှကာလပတ်လုံးငင်းပယ်ကြလိမ့်မည်နီထာဝရဘုရားသည်ဥပုံနေကိုသင်တို့အားပေးတော်မူပြီ ထို့ကြောင့်6ရက်မြောက်သောနေ့၌နရက်အတွက်မုတ်ကိုပေးတော်မူ၏လူတိုင်းမိမိနေရာ၌နေစေ
คนเนี่ยเหมี่ยวดอเนี่ยน่ะมิมิเนี่ยมาอเบดุเนี่ยมาตั้วเซนเนี่ยหูหม้อชีอาไม่ดอมุอีโทจาวหลุเหมี่ยวดอดีคนเนี่ยเหมี่ยวดอเนี่ยน่ะญิงโกซวาเนจาอีพันซินศีเนี่ยพันซินชิงโกลงวะเมตั้วได้อีเตละหลุမျိုးတွေအတွက်ဖျားသခင်ဟာဆိုလို့ရှင်သူရဲ့ဆက်ဆံရေးကိုပြန်လဲပြီးတော့တင် ตีนาตองကိုမရောက်မခင်မှာဥပုံနေကိုဖျားသခင်ရဲ့လူတွေကစောင့်ထိန်ခဲ့ကြတယ်။တိနာတောင်ကဖျားသခင်ပညာတော်ဆယ်ပါးပေးတဲ့နေရာဖြစ်တယ်။သင်တို့ဒီငါစကားကိုအမှန်နားထောင်၍ငါပဒီညင်ကိုစောက်ရှောက်လင်အခြားသောလူမျိုးတကားတို့ထက်သင်တို့ဒီငါပိုင်ထိုက်သောဘန္တာတော်ဖြစ်ရကြလိမ့်မည်။သင်တို့ဒီလက်မင်းစည်းစိမ်ရှိသောယစ်ပျောဟိတ်မျိုးသန့်ရှင်းသောလူမျိုး ဖြစ်ကြလိမ့်မည်အာဗြဟံနဲ့ဖျားသခင်စကြာရှိခဲ့ဘူးတဲ့အခြေခံဆက်ဆံရေးမျိုးကိုတဲ့ဟေဘရဲလူမျိုးတွေအီဂျစ်ပြည်ကျွန်ဘဝမှာမေ့ပြောက်ကုန်ပြီးတော့ဘာကိုမှနားမလဲတော့ဘူးဖျားသခင်နဲ့လူစကြာအခြေခံဆက်ဆံရေးတရားကိုပြန်လဲသတိရရန်တဲ့ဆက်ဆံရေးတရားကအရေးကြီးကြောင်းကိုနားလဲသဘောပေါက်ရန် ထွက်မြောက်ရလမ်းတလျှောက်လုံးမှာဖျားသခင်ကသွန်သင်တယ်အလွန်ကြီးမားတဲ့အခွင့်အလမ်းတွေကိုလည်းပေးခဲ့တယ်အခြေခံပညာတရားကိုလိုက်နာစောက်ထင်းရင်အထူးရွေးချယ်ပြီးတော့သန့်ရှင်းတဲ့လူအနေနဲ့ထာဝရဖျားကသတ်မှတ်တယ်အခြေခံတရားကဖျားသခင်နဲ့လူစကြမှာအောက်မေလို့ဆိုတဲ့ထာဝရဆက်ဆံရေးတရားကို တတိယအောက်မေ့ရန်ဖြစ်တယ်။တမန်ကျမ်းစာကဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လို့တဲ့။အာဗြဟံနဲ့ဖျားသခင်စကြာရှိခဲ့ဘူးတဲ့အခြေခံဆက်ဆံရေးကိုအီဂျစ်ပြည်ကျွန်ဘဝကဖျက်ဆီးခဲ့သလိုအာရန်နဲ့ဖျားသခင်ရဲ့စကြာမှာရှိခဲ့တဲ့ အမတန်မှကြီးမြတဲ့ဆက်ဆံရေးကိုအပြစ်တရားကဖျက်ဆီးခဲ့တယ်မိတ်ဆွေ။အာဗြဟံနဲ့ဖျားသခင်စကြာမှာအခြေခံဆက်ဆံရေးကယုံကြည်ခြင်းအဖြစ်ဖြောင့်ပါကြောင်းလက်ခံတဲ့ဆက်ဆံရေးဖြစ်တယ်။အပြစ်ရဲ့အာနိသင်ကကျွန်တော်တို့ရဲ့မှတ်ညံကိုဖျက်ဆီးတယ်။အပြစ်ရဲ့အာနိသင်ကြောင့်ဖျားကိုမေ့ကြတယ်။ အပြစ်ရဲ့အာနိသင်ကြောင့်ဖျားရဲ့မေတ္တာတော်ကိုလူသားတွေတန်တရားဖြစ်ကြတယ်။ဖန်ဆင်းခြင်းကိုလုံးဝမေ့ကြတယ်။အပြစ်ရဲ့အာနိသင်ကြောင့်ဖျားသခင်ရဲ့ချစ်ခြင်းမေတ္တာကိုတန်တရားဖြစ်ပြီးဖျားသခင်ဖန်ဆင်းပေးတဲ့သာဝရရှင်သန်ခြင်းသင်္ကေတကိုလည်းနားလည်မှုလွယ်မှားကြတယ်။နှုတ်ကပါတော်ရဲ့တကူကအပြစ်ကိုဖျက်ဆီးနိုင်တယ်လို့အပြစ်ကလည်းပဲနှုတ်ကပါတော်ကိုဖျက်ဆီးနိုင်တယ် နှုတ်ကပါတော်ရဲ့တကိုးကြောင့်ဖျားသခင်ဖန်ဆင်းပေးတဲ့အခြေခံဆက်ဆံရေးကိုလက်ခံနိုင်ကြတယ်ခရစ်တော်ကလူသဘောအရထုတ်ပြန်တဲ့ပညာတွေပပြောက်အောင်နဲ့တစ်ဖက်ကလည်းဥပုသ်စောက်ခြင်းရဲ့အဓိပ္ပာယ်အမှန်ကိုလူတွေသိအောင်လောကမှာနေခြင်းအခါကဆောင်ရွက်ခဲ့တယ်စာရန်ရဲ့အုပ်ဆိုးခြင်းနဲ့စီမံခန့်ခွဲမှုအောက်မှာ လူသားတွေရဲ့အရင်အမြစ်တွေပျောက်နေကြပြီ။အပြစ်ရဲ့အာနိသင်ကြောင့်စိတ်နှလုံးကြေကွဲခြင်း၊နှိတ်ချခြင်းမရှိသေးတာမကသူတစ်ပါးအပေါ်မှာကြက်တီးစွာပြုတ်ခြင်း၊အပြစ်မဖြေလို့ခြင်းများလည်းရှိနေတယ်။ဥပုံနဲ့သင်္ကေတဖြစ်တဲ့ထာဝရဖျားနဲ့ဆက်ဆံရေးကဘယ်အရာနဲ့မှမတူနိုင်ဘူးမိတ်ဆွေ။ယုံကြည်ခြင်းအဖြစ်ဖြောက်မှကြောင်းလက်ခံတဲ့ဆက်ဆံရေးဖြစ်တယ်။ ထာဝရဆက်ဆံရေးစနစ်ကိုကျွန်တော်တို့အားဖန်ဆင်းပေးခဲ့တယ်ချစ်ချင်းမေတ္တာအဖြစ်ကျွန်တော်တို့အားပြန်လဲဆက်ဆံတယ်ဖခင်ရဲ့အုပ်ဆိုးခြင်းအခြေခံပညာတရားဖြစ်တဲ့ချစ်ချင်းမေတ္တာကယုဒလူမျိုးများအတွေ့အကြုံမကဘူးလူမျိုးတကာအတွေ့ဖြစ်တယ်တမန်ကျမ်းစာထဲမှာဥပုံနေ့ကိုမရှုတ်ချစောင့်ရှောက်၍ငါဤပဒီညင်ကိုဆွဲလန်းတော်သူအပေါင်းတို့ကိုငါဤသန့်ရှင်းသောတောင်တော်တို့ ငါဆောင်ခဲ့၍ငါဤပထနာအိမ်၌ဝမ်းမြောက်စေမိ
nga ingo lu amyo myo sutong ya eng hu ye kho wo ja la tan thawara shin tan chin tin kita ha lu da a lo atwe le phit de tama chan sa de ma thoma da ba u bong ne di lu a pho phit yi lu di u bong ne a pho phit di ma hout de tatama ne ye di tin yi phaya thakin thawara phaya yi u bong ne phit yi ခရစ်တော်ကလူသားဟာတဲ့ဥပုံနေကိုအစိုးရသည်ခုမိတ်တော်မူတယ်သူဖန်ဆင်းခဲ့တဲ့အတွက်ဥပုံနေကိုသူအစိုးရခြင်းဖြစ်တယ်ဥပုံနေဟာဖန်ဆင်းရှင်ကိုတတိယဘုအတွက်သာမကဘူးတဲ့ဖယားနဲ့လူစကြမှာလက်သင်္ကေတအမအသာဖြစ်တယ်သမာကျမ်းစာတဲ့ကဆိုလို့ငါဤဥပုံနေကိုတန်ရှင်းစေကြလောသင်တို့နေ့ငါစကြမှာလက္ခဏာတက်တည်ဖြစ်လိမ့်မည် ငါဒီလက်သင်တို့ဤဖျားရှင်ဖြစ်ကြောင်းသိကြမည်ယုံကြည်ခြင်းအဖြစ်ဖြောင်းမာကြောင်းလက်ခံတဲ့လက္ခဏာသက်သေဖြစ်တယ်မိတ်ဆွေချစ်ချင်းမေတ္တာဟာဖျားသခင်နဲ့လူစကြမှာလက္ခဏာသက်သေဖြစ်တယ်ဥပုံနေဟာထာဝရရှင်သန်ခြင်းသင်္ကေတဖြစ်တယ်ကဘာပေါ်မှာအပြစ်မဝင်ခင်ကတည်းကဥပုံနေကိုဖျားသခင်ဖန်ဆင်းခဲ့တယ် အပြစ်ဟာထာဝရရှင်ပျောက်ကွယ်သွားပြီးတဲ့နောက်မှာလည်းပဲဥပုံနေကိုဆက်လက်ပြီးတော့စောင့်ထင်းကြရမှာဖြစ်တယ်ဖျားသခင်ရဲ့အုပ်ဆိုးခြင်းနဲ့အုပ်ဆိုးခြင်းရဲ့အခြေခံပညာတရားကဆက်ပြီးတော့ရှင်သန်နေမှာပဲတမန်ကျမ်းစာကငါဖန်ဆင်းသောကောင်းကင်သစ်နှင့်မြေကြီးသစ်သည်ငါရှိ၌တည်တဲ့ကဲ့သို့သင်တို့ဤအမျိုးအနွယ်နှင့်သင်တို့ဤနာမသည်လဲတည်ရလိမ့်မည်ဟုထာဝရဖျားမိတ်တော်မူ၏ အရာခတ်သင်းရဲ့အရင်အမည်ဖြစ်တဲ့ဖန်ဆင်းရှင်နဲ့ကယ်တင်ရှင်ကိုမိခိုးသောအဖြစ်ဥပုံနေကိုစောင့်ထင်းကြရမယ်။ကဘာပေါ်မှာအပြစ်မဝင်ခင်ကတည်းကဥပုံနေကိုစောင့်ထင်းခဲ့ပြီးတော့ကဘာသစ်မှာလည်းပဲစောင့်ထင်းကြမယ်ဆိုရင်အခုလည်းပဲဥပုံနဲ့သင်္ကေတအမအသားကအရေးပါအရာရောက်နေတယ်ဆိုတာကိုကျွန်တော်တို့သတိထားရမယ်မိတ်ဆွေ။ သမာကျမ်းစာထဲမှာကြီးပွားတော်မူရာနာဇရဲမြို့သို့ပြန်ရောက်တယ်။ထုံးစံတော်ရှိသည့်အတိုင်းဥပုံနေ၌တရားစရသို့ဝင်၍ကျမ်းစာကိုဖတ်ယူခြင်းကထတော်မူ၏။သခင်ခရစ်တော်ရဲ့အလစ်အထထုံးစံလို့ကျမ်းစာကဆိုထားတယ်။ထာဝရရှင်သန်ခြင်းသင်္ကေတကအာရန်နဲ့မောရှိအချိန်ကြားမှာယုံကြည်ခြင်းအဖြစ်ဖြောင်းမာကြောင်းလက်ခံတဲ့ ဆက်ဆံရေးဖြစ်တယ်။နောက်ပြီးမောရှိအချိန်နဲ့ခရစ်တော်အချိန်ကြားကာလမှာလည်းပဲယုံကြည်ခြင်းအဖြစ်ဖြောင်းမာကြောင်းလက်ခံတဲ့သင်္ကေတဖြစ်တယ်။တမန်တော်တွေရဲ့အချိန်မှာလည်းပဲယုံကြည်ခြင်းအဖြစ်ဖြောင်းမာကြောင်းသင်္ကေတကိုပြောင်းလဲခဲ့မယ်ဆိုရင်လည်းမှတ်တမ်းကရေးထားမှာပါပဲ။ယုဒလူမျိုးတွေဟာတတမာနဲ့စနေနေ့ဥပုပ်ကိုယနေ့တိုင်စောင့်တုံးပါပဲ။ဥပုပ်နဲ့ပြောင်းလဲခြင်းနဲ့ပ
ဆွေးနွေးမှုတွေမရှိခဲ့ပါဘူးတဲ့ဥပုံတွေကိုဘယ်လိုစောင့်ထင်းကြသလဲဆိုတာကိုဆွေးနွေးခဲ့ကြတယ်ကျမ်းတာဇာမြားကဥပုံတွေကိုလူတွေစောင့်ထင်းရခက်အောင်ကြီးလေးခက်ခဲတဲ့ဥပုံတွေဥပုံတွေကိုသူတို့ရဲ့သဘောအရာထုတ်ပြန်ခဲ့တယ်ခရစ်တော်ကလူတွေရဲ့သဘောအရာထုတ်ပြန်တဲ့ပညာတွေပပြောက်အောင်တဲ့ တပည့်ကလည်းပဲဥပုံစောင့်ခြင်းရဲ့အတိတ်ပဲအမှန်ကိုလူတွေသိအောင်စောင့်ရွက်ခဲ့တယ်ဥပုံနဲ့မှာခရစ်တော်အမှုတော်စောင့်ခဲ့တယ်လူနာတွေကိုကူတာခဲ့တယ်ဖျားသခင်ကျွန်တော်တို့ကိုဆက်ဆံသလိုသခင်ခရစ်တော်ကသူတပါးအပေါ်မှာဆက်ဆံရန်စိတ်ဆန္ဒရှိခြင်းဖြစ်တယ်ဥပုံနဲ့ဟာကျွန်တော်တို့ကိုကိုယ်စိတ်နှလုံးရှင်ပြောင်းစေဖို့နဲ့စိတ်ရဲ့ငြိမ်သက်ခြင်းရယူနိုင်ဖို့အတွက်ဖြစ်တယ
န်ချင်းတွေကနေလွတ်ကင်းစေဖို့အပြည့်ရဲ့အာနိသင်ကနေတန်ရှင်းစေဖို့အတွက်ဖြစ်တယ်ကျွန်တော်တို့မှာဖန်ဆင်းရှင်ဖရာရဲ့ပုံသဏ္ဍာန်တော်ကိုပြန်လည်ထင်ဟစေဖို့အတွက်လည်းဖြစ်တယ်ဒီလုပ်ငန်းကိုခရစ်တော်ဆောင်ရွက်ခဲ့တယ်မိတ်ဆွေနောက်တော့တပည့်တော်တွေလည်းဆောင်ရွက်ခဲ့တယ်ယနေ့မှာလည်းပဲသခင်ခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်တဲ့
위냐나 고 피데 아테노가 셀레 비로 쌍변이래 우봉네 아포 더보타 마게예 판젠친네 티나타오네 깨딘친 시만갱고 바 더보타 마라네 뚜레이메 저노르 베네마 우봉 썩들레 소라하 저노르의 더보타고 포뼈데 띵게타 피데 ကျွန်တော်တို့ရဲ့သဘောထားသင်္ကေတကဖျားသခင်ဖန်ဆင်းပေးတဲ့ထာဝရဆက်ဆံရေးလားဒါမှမဟုတ်လူသားတွေကြံစည်တဲ့ဆက်ဆံရေးလားဆိုတော့ကျွန်တော်တို့စင်ကြင်သင့်တယ်ဖန်ဆင်းရှင်ကဥပိုးနေကိုသတိရပါလို့ပြောခဲ့ပေမဲ့လူအများကမေ့ကြတော့မှာပဲဒါတွေဟာဖျားရဲ့ရည်ရွယ်ချက်မဟုတ်ဘူးတခင်ယေရှုကခရစ်ယာန်တိုင်းဥပိုးနေကိုအစဉ်တိုင်းအစ်မပြဆောင်ထိမ့်ဖို့ကိုမျှော်လင့်တော်မူတယ်ခရစ်သက်ရ
ဥပုံနေကိုဆက်လက်စောင့်ထိမှုအတွက်သခင်ခရစ်တော်ကမျှော်လင့်ခဲ့တယ်။ဒါကြောင့်သမာကျမ်းစာကဘယ်လိုဖော်ပြထားလဲဆိုတော့သင်တို့ပြေးရသောအချိန်သည်စောင်းကာလ၌မကြဥပုံနေ၌လည်းမကြမီအကြောင်းဆုတောင်းကြလော့။တပြည့်တော်များဟာစောင့်ထိမြဲစောင့်ထိခဲ့ကြောင်းဓမ္မသစ်ကျမ်းကမှတ်တမ်းတင်ထားတယ်။ပေါ်လူသည်မိမိထောင်းဆန်းရှိသည့်အတိုင်း ထိုစရာတို့ဝင်၍ဥပုံနှင့်သုံးရက်တွင်ကျမ်းစာကိုအမိပြု၍ထိုသူတို့နှင့်ဆွေးနွေးနီးနောသည်ဖြစ်တဲ့ထိုအကြောင်းအရာကိုမိမိတို့အားနောက်ဥပုံနှင့်၌ဟောပြောပါမိအကြောင်းတောင်းပန်ကြ၏တမန်တော်တရားဆိုလို့ရှင်သခင်ရဲ့ပညာကိုလိုက်နာခဲ့တယ်ငါကိုချစ်လင်ငါပညာတို့ကိုစောင့်ရှောက်ကြလော့တဲ့ပညာတော်ဆယ်ပါးကဘုရားသခင်နဲ့ ဆက်ဆံရေးကိုအောက်မေ့ဖို့ပြောထားတာဖြစ်တယ်မိတ်ဆွေ။ထာဝရအသက်ဆိုတာဟာပေါင်းသင်းဆက်ဆံမှုဖြစ်ကြောင်းဘုရားသခင်ကပညာထားတယ်။ပညာတော်ဆယ်ပါးမှာပထမ၄ပါးဟာဘုရားသခင်နဲ့ဆက်ဆံမှုကိုပြောနေခြင်းဖြစ်ပြီးတော့ကြံတဲ့၆ပါးကကျွန်တော်တို့အချင်းချင်းပေါင်းသင်းဆက်ဆံမှုကိုတုံတင်နေခြင်းဖြစ်တယ်။ထာဝရရှင်သန်ခြင်းသင်္ကေတဆိုတာတတ္တမနဲ့ဥပုသ်ဆိုတဲ့သခင်ဘုရားနှစ်ဖြ
king yeshu kristo be pite. The king yeshu kristo ga luda alon twe taura piad kinye son le ne sesan ye pite. A pie ye ani ten jao taura piad ne ma sesan tare ludari sesan mun jam piene genoro ludari twe genoro ye goza son le ne sesan ye go the king yeshu kristo ga light na kede ti sao pe kede. The king yeshu kristo ma genoro ti ne chin api piad king ga genoro ye nyan pie mu go. Lekande, Piad Kingo Chibido, Chinchin Chippa, so the Penyaro Sebaga, Bounting Sesamu Jango, Pibi Zonzon, Luda Alon Trek Critoga, Nakan Bigere. A pity yaya, ah, neat thing out. Nyakan, you know, swam machine, General Luda Alon Trek, so lend a Piad the King, being seen beat it, Sesanye Pite. Critoha, Tawra Piad the King, so lend a Sesanye Pite. Piad can lure or shed, Sessan ye pit there. Sessan ye yam pin be chopped out at Janodu, a goza piad can see man beat a yap pit there. Namaniga, eating uyen tema, adane, iwaru. Swear kind target a thun shin a gabauga, Sessan ye pit there. Namatunga, moshi go. A may be the cat at Kama. Tony ye go, all may law so that. Piad can Abraham Saja. Yonji chin api, piao ma jang lekane, sasan ye think it up pit a maze. The Mahon chin no got tashin kaja, the biope hishaya, Jeremy, Danielado, Dambo, Tabro, song ten kajade, sasan ye mu pit there. Peteru, Yakone, Johano, Ubone, die, Panzation go chimon kedalo, chimon chin think it up pit a maze. Now song kala, chan chin at the end of ma. Crito ya chiro ya a dang light shouted, Tawra, Shentam, Shentin get up pite. Gabajin and Lugo, Tawazin, Shentania, Pia the King, Yiwe Kede. Sodago, Yonji lakamba, Mesui. The King Yeshu go level, Yonji lakamba. Jano do, Pia the King, Pien Simbe, the Sonin and Sasanya pite. The King Yeshu light now big at a Pia the King.
Solene Sisahima, General Mikoba. The King Yeshu sung Tangat and Nima, General Yatiba. The King Yeshu, ye need a day bet a mango. Lude the on Ubo Nego sung Tangaba. Payatakin, General Go Sisan the low to the Baboma. Sisama, Miss We. The King Yeshu Crypto Nago, a sin liba. Payatakin paid a gongi mingla along. Miss We do a trip, Pipazi.